အားလုံးပဲမင်္ဂလာပါတကင်နာတကင်နာဘေးစစ်သင်ခန်းစာဖြစ်ပါတယ်အဲကျွန်တော်ဒီတကင်နာဆိုတာအဲကျွန်တော်ခေါ်ခြင်းလို့ခေါ်နေတာပေါ့အဲသူ့ရဲ့အတန်းထွက်မှန်ကျွန်တော်ကဒီသူ TK နဲ့ Inter ကိုပေါင်းလာတာပေါ့ကျွန်တော်သူ့ကိုခေါ်မယ်ဆိုရင် TK Inter လို့ခေါ်ရတယ်ပေါ့ TK Inter ဆိုရင်ကျွန်တော်တို့က TK ကဘာလဲ Inter ကဘာလဲဆိုပြီးတော့ဒါရှင်းပြဖို့လိုတယ်ပေါ့ TK ဆိုတာဒါ 2K4 DCL ဒါမှမဟုတ်ရင်2K4 TK လို့ခေါ်တယ်ပေါ့အဓိပ္ပာယ်ရတယ် 2K ဆိုတော့ဒါကျွန်တော်ဒီ2တွေပါတဲ့ဟာပေါ့ပြီးရင် DCL ဆိုတာ DCL ရှေးကောက်က2 command language ပေါ့2 command တွေကိုသုံးပြီးတော့ program ရေးတဲ့ဘာသာစကားပေါ့2 command တွေသုံးပြီးတော့ဒါရေးတဲ့ဘာသာစကားပေါ့အဲ့လိုနော်ပြီးတော့ TK ပေါ့ TK ဆိုတာဒါ 2K လို့သူ့ကိုဘာသာပြန်လို့ရတယ်ပေါ့ဒါ open source multiple platform widget 2K လို့အဖာလာပြန်မယ်ဆိုရင်ရတယ်ပေါ့အမ multi platform widget 2k ဆိုတာဒီ multi platform ဆိုတာကျွန်တော်ဒီ window တို့ mac တို့ linux တို့အဲ့လိုမျိုးဒီ platform အားလုံးမှာ run နိုင်တယ်လို့ပြောတာပေါ့ platform အားလုံးမှာဒါပြနိုင်တဲ့ widget တွေပေါ့ widget ဆိုတာဘာပြောလဲဆိုတော့ widget ဆိုတာသူ့ရှေ့ကောက်က window gadget လို့ခေါ်တယ်ပေါ့ window gadget ဆိုတာကတော့ညမလို့ပြန်ဆိုတော့မျက်နှာပြင်သေးသားတွေပေါ့ window သေးသားတွေအမှကျွန်တော်တို့ခလုတ်လေးတွေပုံလေးတွေစားလေးတွေဒါကျွန်တော်တို့က window gadget လို့ခေါ်တာပေါ့ widget ပေါ့ဒါဆိုရင်ကျွန်တော်တို့ကဒီခလုတ်လေးပုံလေးတွေကိုကျွန်တော်တို့ window မှာလည်းပြလို့ရတယ် mace မှာလည်းပြလို့ရတယ် linux မှာလည်းကျွန်တော်တို့ကဒီခလုတ်လေးပုံလေးတွေသုံးပြီးရတဲ့ application ဟာ linux မှာလည်းပေါ်တယ်ပေါ့သုံးလို့ရတယ်ပြီးရင်ဒီ widget တွေကိုဒီကားသခလုတ်တွေပုံတွေအားလုံးကဒါ widget တွေလို့ဒါကျွန်တော်တို့ခေါ်တာပေါ့ပြီးရင် widget တွေကိုဖန်တီးဖို့တော့တကယ်နာမှာဖန်ခြင်း19ခုလောက်ရှိရပေါ့ဒီလိုကျွန်တော်ကမကခလုတ်လေးတွေ့ဆိုကျွန်တော် widget တစ်ခုဖန်ပြီးမှာပေါ့ခလုတ်ဆိုတဲ့ widget လေးဖန်ပြီးမှာဆိုရင်ကျွန်တော် button ဖန်ခြင်းလေးကိုသုံးလို့ရတယ်ပေါ့ button ဆိုပြီးတော့ကျွန်တော်သုံးလိုက်ရင်ခလုတ်လေးတစ်ခုပေါ်လာမှာပေါ့ပြီးနောက်တစ်ခုက enter ပေါ့ dk ကကျွန်တော်တို့သိပါပြီပေါ့ dk ဆိုတာကဒါ2 command language ပေါ့ပြီးရင် interface ပေါ့ dk နဲ့interface ကိုပေါင်းတာပေါ့ dk interface ဒီ inter interface ပေါ့ interface ဆိုတာဒါလူနဲ့ကွန်ပျူတာကြားကိုကြားခံဆက်သွယ်ပေးတာကိုကျွန်တော်တို့ကဒါ interface လို့ခေါ်လို့ရတယ်ပေါ့ဒါဆိုကျွန်တော်တို့က dk inter ဆိုရင်ကျွန်တော်တို့ကဒီ2 command language ကိုဒါ python နဲ့သုံးပြီးတော့ဒီ gui application နဲ့ဖန်တီးလို့ရအောင်ဆိုပြီးတော့လုပ်တဲ့ဟာကိုကျွန်တော်တို့ TK inner လို့ခေါ်တာပေါ့ဒါမှမဟုတ်လည်းကျွန်တော်ခေါ်လို့ခေါ်ရင်တော့တကင်တာပေါ့ပြီးနောက်တစ်ခုက GUI ဆိုတာဘာလဲပေါ့လူနဲ့ကွန်ပျူတာကြားကိုကရက်တီနဲ့ဆက်သွယ်ရတာပေါ့ကရက်တီနဲ့ဖန်တီးပြီးတော့ကရက်တီနဲ့ရုပ်ထွက်တွေဖန်တီးပြီးတော့ဆက်သွယ်ရအောင် GUI လို့ခေါ်တာပေါ့ GUI ရဲ့ရှေ့ကောက်က graphical user interface ပေါ့အဲ့ဒီမှာကျွန်တော်တို့ကဘာမှမသိလဲဆိုတော့ graphical ကိုမသိဘူးပေါ့ graph ဆိုတာကျွန်တော်တို့ကအဲ့ဒီဝင်ရောဝိုင်းဝင်ရောအဲ့လိုမျိုးနဲ့ကျွန်တော်တို့အကြောင်းလုံးကသင်ခဲ့တဲ့လိုမျိုးပေါ့အဲ့လိုမျိုးကရက်တီကိုသုံးပြီးတော့ဒါလူနဲ့ကွန်ပျူတာကိုဆက်သွယ်ပေးဖို့အတွက်ဒါဆက်သွယ်ပေးတာပေါ့ဆက်သွယ်ပေးတဲ့ဂျာခံကို graphical user interface လို့ခေါ်တာပေါ့ပြန် GUI programming ဆိုရင်တော့ဒါကျွန်တော်တို့ဒီအဲ့လိုမျိုးကရက်တီကိုသုံးပြီးတော့လူနဲ့ကွန်ပျူတာကိုဆက်သွယ်ပေးဖို့အတွက်စီစဉ်ချတာပေါ့ကျွန်တော်တို့က GUI programming လို့ခေါ်တာပေါ့နောက်တစ်ခုကကရက်ပေါ့ကရက်ဆိုတာဘာလဲဆိုတော့ကရက်ဆိုတာဒီ x ဝင်ရော y ဝင်ရောလို့ကျွန်တော်တို့သတ်မှတ်တယ်ပြီးရင်ကရက်ဆိုတာဒီ pixel အကွက်လေးတွေစုထားတာကိုပြောတာပေါ့။ဟာတကယ်လို့ကျွန်တော်က1200 pixel 1200 pixel မျက်နှာပြင်ဆိုရင်ကျွန်တော်တို့ကဒီအလျား x ဝင်ရောဒီရေပြင်ကြီးအတိုင်းရေပြင်ကြီးမြင်းအတိုင်းပေါ့ pixel အကွက်က1200ရှိတယ်။ဟိုမှာဒါလေးဆိုရင်ဒါဒီအငင်းညောင်းလေးလိုမျိုးပေါ့ဒီလိုမျိုးဖေးညာမြင်းညောင်းလေးအဲ့ဒီဝင်ရောဝင်ရောအဲ့လိုမျိုးဒီမြင်းနေချောင်းလေးကိုကျွန်တော်တို့ကအဲ့ဒီဝင်ရောလို့ခေါ်တယ်။ဒါမှမဟုတ်အလျားလို့လည်းခေါ်တယ်။ဒါရေပြင်းကြီးမြင်းပေါ့။ကျွန်တော်တို့ခေါ်လို့ဆိုနေမြင်းလို့လည်းကျွန်တော်တို့ကခေါ်တယ်ပေါ့။ဒါအဲ့ဒီအတိုင်းမှာသူရဲ့အကွက်လေးတေးသေးလေးအလင်းဆက်လေးတွေဟာပီဆယ်ဆိုတဲ့အလင်းဆက်လေးတွေဟာဒါ1200ပါတယ်လို့ပြောချင်တာပေါ့။ပြီးရင်ဒီကဲလို့ဒါဝင်ရောက1200ပီဆယ်ဆိုရင်သူကမဝင်ရောကိုကျွန်တော်တို့အနံလို့လည်းခေါ်တယ်ပေါ့။ဒီကျွန်တော်ဒီထောင်းလိုက်ပေါ့အပေါ်အောက်ဒီအပေါ်အောက်ကိုသူကအဝင်ရောလို့သူကသတ်မှတ်တယ်ပေါ့ပြီးရင်ထောင်းလိုက်မြင်းပေါ့ပါတီကယ်လို့လည်းခေါ်တယ်အဲ့လိုမျိုးတိုင်းကျွန်တော်တို့ကအပေါ်အောက်ပြည်စဲအကွက်1200ရှိ
ှိတယ်လို့ပြောတာပေါ့ဒါဆိုရင်1200ပြီးတဲ့အမြောက်1200ပြီးတဲ့ဆိုရင်အေဒီကာ1200ဝိုင်းအား1200ပေါ့အဲ့လိုမျိုးကျွန်တော်တို့ကယူဆလို့ရတယ်ပေါ့သူကဘယ်လိုလဲဆိုရင်ဒီလိုမျိုးအကွက်လေးပေါ့ဒါဆိုဒီမှာအကွက်လေးရှိတယ်ဒါဆိုသူအကွက်150လောက်ပဲရှိတာပေါ့အဲသူ့ရဲ့ X ဝင်ရောအကွက်150လောက်ရှိတယ်သူရဲ့ဝိုင်းဝေးကြတော့50လောက်ပဲရှိတော့အကွက်ကအပေါ်က50လောက်ပဲရှိတာ။ဒါမှကျွန်တော်သူ့အကွက်လေးတွေကိုကျွန်တော်တို့ကဒီမှာမြင်ရတယ်ပေါ့အကွက်လေးတွေ။ဒါကျွန်တော်ဖုန်းကြတော့ဖုန်းကကျွန်တော်ဖုန်းကဘယ်လောက်ရှိမလို့1200လားမသိဘူး1200လား1900လားမရှိဘူး။အဲ့တော့ဒီလင်းဆက်လေးတွေမမြင်ရဘူးပေါ့။ဒါလိုမျိုးအကွက်လေး4000အကွက်လေးတွေလင်းဆက်လေးတွေကတစ်ခုချင်းပေါ်နေမှာမဟုတ်ဘူးပေါ့။ဒါအမှုန်သေးသေးလေးဖြစ်လို့တော့ကျွန်တော်တို့ဖုန်းရဲ့လင်းဆက်တွေကိုကျွန်တော်တို့မမြင်နိုင်ဘူးပေါ့။ဒါလေးတွေမှာအမှဘယ်လင်းဆက်တွေကိုဘာရောင်လင်းမယ်ဆိုပြောတာအဲ့လိုမျိုးကရက်ပုံစံနဲ့ဒီအလင်းဆက်ကရက်ကွက်လေးနဲ့သူကဒါဟိုလောက်တာပေါ့ရုပ်တော့တွေဖန်တီးတာပေါ့အဲ့ဒါကိုကျွန်တော်တို့ကအဲ့ဒီအလင်းဆက်လေးကိုကျွန်တော်ကရက်လို့ပြောနေတာပေါ့ XY ဆက် XY နဲ့ Y မျိုးတိုင်းကရက်ပုံလေးလို့ကျွန်တော်တို့ဆိုလို့ခြင်းတာပြန်နောက်တစ်ခုက GUI programming ပေါ့ GUI programming ဆိုတာ graphical user interface programming ပေါ့ခုန XY ဇာတ်မှာတင်ထားတဲ့ graph ကတည်တည်လေးတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ကဒါဘယ်လိုပြောမလဲဒီကုမ္ပဏီနဲ့လူနယ်ကြားကိုဂျာဂန်ဆက်ဆက်ပြောဖို့အတွက် program ရေးတာပေါ့အဲ GUI programming မှာဘာပါလဲဆိုအချက်3ချက်ပါတယ်ပေါ့ဒီမှာနံပါတ်1ချက်က screen ပေါ်မှာဘာတွေပြမှာလဲပေါ့ခလုတ်လေးပြမှာလားအဝိုင်းလေးပြမှာလား4000လေးပြမှာလားဒါမှမဟုတ်ပုံလေးတွေပြမှာလားစာလေးတွေပြမှာလားဒါကျွန်တော်တို့ application ပေါ့ဒါမှမဟုတ်ကျွန်တော်တို့ second level မှာဘာတွေပြမလဲပေါ့ဒါကျွန်တော်တို့ပြခြင်းတဲ့ဟာတွေကျွန်တော်တို့ wide gap မျိုးစားကျွန်တော်ရွေးလို့ရတယ်ပေါ့ပြီးနောက်တစ်ခုကဘယ်နေရာမှာထားမှာလဲပေါ့ဥပမာကျွန်တော်ကခလုတ်လေးနဲ့စာလေးတွေကျွန်တော်ပြမယ်ဒီခလုတ်နဲ့စာတွေကိုကျွန်တော်ဘယ်နေရာမှာထားမှာလဲအပေါ်မှာထားမှာလားအလယ်မှာထားမှာလားဘေးမှာထားမှာလားအဲ့လိုမျိုးပေါ့ဒါဆိုနေရာရွေးရမယ်ကျွန်တော်ပြမယ့်ဟာတွေလိုအပ်မယ်ပြီးရင်အဲ့ဒီဟာတွေကိုနေရာချရမယ်ပေါ့အစီအစဉ်တွေချပြအောင်ပြန်နောက်တစ်ခုကဒီခလုတ်လေးတွေဒီစာလေးတွေကဘာတွေလုံးมาလဲဥပမာကျွန်တော်ခလုတ်လေးကိုနှေးလိုက်လို့ရှိရင်သူကဘာလုံးมาလဲမဖုံးခုံมาလားထားမလဲသင်းဖွင့်มาလားသင်းချက်มาလားအဲ့လိုမျိုးပေါ့လှုပ်ဆောင်ချက်တွေပေါ့ဒီ3ချက်ကိုသူကလှုပ်ဆောင်နေပေါ့ GUI programming ကနံပါတ်1စကရင်မှာဘာတွေပြမလဲဆိုရင်ကျွန်တော်တို့မှာပြစရာတက္ကင်နာမှာကျွန်တော်တို့ wide gap 16ခုလောက်ရှိတယ်အဲ့16ခုတွေကကျွန်တော်တို့ကြိုက်တဲ့အမျိုးအစားတွေကျွန်တော်တို့ရွေးပြီးတော့ဒါပြလို့ရတယ်ပေါ့အဲ့ထက်ကျွန်တော်တို့ရွေးချက်လို့ရတယ်ပေါ့စရင်ပေါ်မှာပြမယ်ဟာလေပြီးနောက်တစ်ခုကဘယ်နေရာမှာထားမှာလဲပေါ့ဘယ်နေရာမှာထားမှာလဲဆိုရင်ကျွန်တော်တို့ထားခြင်းတဲ့နေရာပေါ့ကျွန်တော်ထားခြင်းတဲ့နေရာကိုနေရာချဖို့အတွက်တကယ်နာမှာ3ခုပါတယ်ပေါ့ကျွန်တော်ပါကင်ထုတ်ပြီးနေရာချမှာလားခရစ်တဲ့နဲ့နေရာချမှာလားဒါမှမဟုတ်လဲပလေးနဲ့နေရာချမှာလားပေါ့ခရစ်တဲ့နဲ့နေရာချလို့ရတယ်ပါကင်ထုတ်ပြီးနေရာချလို့ရတယ်အဲ့လိုမျိုးပေါ့ဒါဆိုကျွန်တော်တို့ကကြိုက်တဲ့နေရာကိုကျွန်တော်ဒီ3မျိုးသုံးပြီးတော့ကြိုက်လို့နေရာချလို့ရတယ်ပြန်တို့ကဘာကြီးလုံးมาလဲဥမာခလုံးလေးလိုက်ရင်ဘာဖြစ်မှာလဲအဲ့လိုမျိုးဘာဖြစ်မှာလဲဆိုတာတော့ကျွန်တော်တို့က function တွေသုံးလို့ရတယ်ပေါ့ callback function callback function ဆိုတာကခလုံးလေးလိုက်ရင် a function တွေအလုံးလုံးသွားတာကိုပြောတာပေါ့ပြီးရင် return ပြန်ပေးတာပေါ့အဲ return ပြန်တဲ့ function တွေသုံးပြီးတော့ကျွန်တော်တို့ကဒါဘာကြီးလုံးမလဲဆိုပြီးကျွန်တော်လုံးချင်တာတွေကိုလုံးလို့ရတယ်ပေါ့ဒါဒီသုံးမျိုးကိုကျွန်တော်တို့ကသင်ရမှာပေါ့အရင်ဆုံးကျွန်တော်တို့ကဒီ wide gap တွေကိုကျွန်တော်တို့ကအရင်ဆုံးသင်ကြမှာပေါ့အပြင်မှာတော့ကျွန်တော်ကဒီ GUI programming ပေါ့ဒီ GUI programming ဆိုတာကဒါသူကဒီပကြီးဆွဲလိုမျိုးပဲပေါ့အနုပညာတစ်ခုပေါ့ဟောတော့ဒီဖုန်းရဲ့မျက်နှာပြင်ကိုဒီပုံဆွဲဖို့လည်းကျွန်တော်ကဒီအောက်ခံမျက်နှာပြင်လိုတယ်ပေါ့ကျွန်တော်ဒီ campus ဆားလိုပါတော့အဲ့လိုမျိုးဝက်ပိတ်ဆားတွေပေါ့မှာကျွန်တော်တို့ကပုံဆွဲလို့ရတယ်ဆက်ကူပေါ့မှာပုံဆွဲလို့ရတယ်အဲ့လိုမျိုးအောက်ခံမျက်နှာပြင်တစ်ခုထားပြီးတော့ပုံဆွဲရတယ်အဲ့လိုပဲကျွန်တော်တို့ရဲ့ခလုတ်တွေစားတွေပုံတွေကျွန်တော်တို့ application မှာပုံမဲ့ရုပ်ထွက်တွေကိုပြဖို့လည်းကျွန်တော်တို့ကလည်းအောက်ခံမျက်နှာပြင်တစ်ခုတည်ဆောက်ပေးရမယ်ပေါ့ဒီမှာကျွန်တော်တို့ဒီအောက်ခံမျက်နှာပြင်ကိုကျွန်တော်တို့ကဘယ်လိုခေါ်လဲဆိုတော့ကျွန်တော်တို့က root လို့ခေါ်တယ်ပေါ့အောက်ခံမျက်နှာပြင်ကိုအင်္ဂလိပ်လို root လို့ခေါ်တယ်အောက်ခံမျက်နှာပြင်တစ်ခုပေါ့ root တစ်ခုဖန်နေခြင်းကျွန်တော်တို့ကဒါ tk ဆိုတဲ့ function ကိုကျွန်တော်တို့သုံးရတယ်ပေါ့ tk function ဘယ်လိုသုံးရလဲဆိုတော့ကျွန်တော်ကဒီမှာ root name ညီမချင်း tk ဆိုပြီးတော့ကျွန်တော်တို့ကပေးရလို့ရတယ် root name ညီမှာကျွန်တော်ကြိုက်တဲ့တန်ဖိုးထားလို့ရတယ် x ပဲပေးပေး y ပဲပေးပေးပေးညာပေးလို့ရတယ်ပေါ့ a ညီမချင်း dk ဆိုရင် x ကဒါအောက်ခံမျက်နှာပြင်တစ်ခုဖြစ်သွားမှာပေါ့ x က root တစ်ခုဖြစ်သွားမှာပေါ့ဒီညမှာ root နေညမှာပေးနေနေမဲ့ပေးလို့ရတယ်ပေါ့
รูนี้ยังดีกี่รูยี่ไรถ้ารูนี้ดูเลยเอากันไม่ได้ไหมดิคุณพี่ต้องมาบอกที่มาตัวจันทร์ว่าจันทร์ที่เกณฑ์เอาอินบอลลูเดียบีเองไอ้สิ่งที่ยังดีกี่สูบีโรไอ้สิ่งโลนั่นไม่เป็นอะไรเอากันไม่ได้ไหมดิคุณจันทร์ว่าฟังดีไรเจ้าบอกบีเองจันทร์ว่าพอที่จะเนี่ยปงนิสาเลยขลุ่ยเดียวจันทร์ว่าดีไอ้สิ่งเลยเอากันไม่ได้ไหมดิคุณพอมาจันทร์ว่าเตรียมวิโรปยาใครมาบอกเห็นพระมาตุนพอตรงพอตรงอ่ะพาตรงเลยตัวพอตรงอ่ะขลุ่ยฟังดีพอตรงเลยบอกพอตรงฟังดีอันสุดว่าถ้าจันทร์ว่าดีมั้ยไอ้สุดเลยไม่ได้มาดูฟังดีเป็นหัวเอาสมาจันทร์ว่าไอ้สุดเมนูสุดยอดจีนอะไรไอ้สุดเมนูรู้จีมั้ยไอ้บอกว่าไอ้สุดเมนูรู้จีมั้ยตัวถ้าตุ๊กเสียสาหร่ายตัวพี่เอาไปมาบอกแล้วตัวจันทร์ว่ายังไงจีมั้ยตัวถ้าเราควรดีกว่าตัวพี่เอาไปมาบอกถ้าไอ้สุดเมนูสุดยอดที่ไอ้สุดเมนูจันทร์ว่าหัวเอาสมาจันทร์ว่าเท่าไรบอกเทพีโอที่อาเลี้ยช้าเลี้ยบรู้กันในบ้านรู้อย่างไอ้ตัวเมนูจันทร์เอาสมาธิได้แล้วพี่พอตรงพอตรงตัวนี้จันทร์พอตรงสูบยาจีแล้วไหมพอตรงรู้จีแล้วพี่โอเทมาจันทร์ว่าไอ้สุดเลยรู้บ่มายังไงพี่โอมาจันทร์ว่าพี่จันทร์พี่รู้จันทร์ว่าไอ้สุดพี่โอเอาแค่ยังไงพี่โอยังไงเทพีพี่ที่ขลุ่ยกูขลุ่ยมาพอจันทร์สาหร่ายจันทร์ว่าเด็กนี่มาจันทร์สูบยาชีวิตได้แล้วส่วนพอตรงสูรู้พอตรงสูเลยขลุ่ยพอตรงสุดเลยสาลีบาร์เลยครูเลยบอกลามาบอกถ้าติงเกอร์วิ่งได้บอกเป็นนั่นรู้ว่าพอตัวเป็นยังกันแบบบอกกันแบบสุดละกันแบบก็บาร์เลยตัวกันแบบก็อะไรที่คนที่ว่ามาที่กันแบบปงสวยบูดอะไรตัวตรงเนี้ยบอกดูเป็นรูสุดเลยตัวจะขายให้เราไม่ใช่บอกกันแบบสุดเลยฟังจริงแล้วเขาต้องอะไรเนี่ยพี่เอ๋ไอ้ที่มันกันแบบกูจะว่าเพื่อนมาพยายามไอ้สุดเลยไม่ได้มาพยายามเนาะกูจะไอ้สุดเลยไม่ได้พยายามแต่ตุ๊กยามเองเอาแข่งไม่ได้พยายามเราจะน้องก็น้องไปนี่มาจะเทมิชินยาเราถูกปะถ้าพ่อเนี่ยจะเอามาสู้ปะแล้วไอ้พ่อมาที่เนี่ยไอ้พ่อมาที่มีมาพาลูกเลยตัวจะน้องดูที่พี่จีตัวแบ็คกราวน์ก้าวน้องแข่งจะน้องไปอย่างนู้นไปได้ไปวิโรไอ้เมียคนเนี้ยไอ้เจ้าคนเนี้ยไปได้เดี๋ยวเราจะดูว่าอันนี้คนเนี้ยเจ้าคนเนี้ยชื่อเลยที่พูดแบบนี้กันแบบสวยไปมาหมดแล้วตัวอันนี้คนเนี้ยเจ้าคนเนี้ยถ้าสู้ออกก็หันในตัวมาสายโน่ถ้าดูเอกันแบบอันนี้คนเนี้ยเจ้าคนเนี้ยสุดเลยกันแบบเลยเอาลูกที่ผ่านที่ไปมาหมดกันแบบผมมาพายเรือลุยอะไรส่วนกันแบบผมมาจุดนู้นว่าสวายนี่วาเลยจุดนู้นสวยลุยอะไรแล้วปงนี่สายต้องลุยอะไรจังหวะที่ยืนในหายใจเด่นลุยอะไรเราก็เช่าบ่อตรงมาเช่าบ่อตรงเลยเช่าบ่อตรงมาพาเลยตรงเช่าบ่อตรงแล้วเช่าบ่อตรงนี้ก็ตัวพี่อาวีดาวตัวจันทร์ร้อนจีรามะตัวมาจันทร์ร้อนจันทร์ร้อนบ่อเย็นเนี่ยสามเนี่ยไม่ชีวิตอะไรบ่อตรงสูบอยู่เพราะอะไรดีมั้ยลีดองตรงนี้เนี่ยพี่อาวยูคือลุงมือฟันเนี่ยลีดองตรงนี้เนี่ยพี่อาวถ้าเลยจันทร์ร้อนไม่ใช่เชฟิลูยาเลยเดียนเบลูยาเลยถ้าจันทร์ร้อนเช่าบ่อตรงลูกของเราเป็นเราดูว่าแอนทรีบ่อันนี้ดูว่าจังหวะทีวีดาวบ่อันนี้ดูว่าหัวการนี่ทีดาวแล้วขันบูดาวบ่สาดยังยืดยาวเนี่ยที่ยังมาจังหวะยืดยันในสาดยืดยาวเลยบ่ถ้าแอนทรีบ่เราดูว่าเฟรมบ่เฟรมดูว่าเลยจังหวะที่เก็บวีดาวบ่จังหวะเฟรมเนี่ยเก็บอุลตราเลยต้องเก็บวีดาวเฟรมดูว่าควัดคู่ลูกเลยบ่ตัวควัดคู่ลูกเลยจังหวะเฟรมดูว่าฟังเสียงต้องมีว่าฟังดีอะไรเปลี่ยนฟังกันทุกอย่างเลยบ่ถ้าตัวเฟรนก็สูเลยเฟรนที่คู่พันนี่ได้เลยควอลี่ที่คู่พันนี่ได้เลยที่ควอลี่โอ้ที่ควอลี่บอกมาเขาเราคู่เทเลยพี่เองสาระคำวันนี้ที่คู่เทเลยพี่ตัวนั้นคู่ไปพักกับพี่นี่อาช่างเลยถ้าตัวนี้ถ้าดีอะไรอะเฟรนนี่ที่คู่บอกถ้าตัวนี้ดีบ่จะอันดับเฟรนถ้าก็สูเลยควอลี่เดียมาพอตัวนี้อันที่นี่นี่คู่จังหวะเทแล้วนะถ้าเฟรนยังควัดคู่ลูกไว้ดูเรื่องมันจันทร์รู้เที่ยงในหาเลยจันทร์รู้เที่ยงไปดูยานเลยบ่แล้วก็ลีเวสุดาดาตัวสาลีพี่อาบุตรลีเวโอโต้เนี่ยบ่ลีเวสุดาจันทร์นี่มาเจ้าสิมีอาชีพสุดาจันทร์พี่อาชีพเนี่ยสาวจันทร์เที่ยงไปได้เลย
Aku cuma biasa ni salia, di mana tu biasa. Tahu cuma tu, lebih lu korang, lebih fanya. Sa biasa ni, lebih utama dia le. Kenal ku a, dah lebih awal. Lebih awal nak ku a cuma tu, pung biasa ni utama dia. Pung biasa ni cuma tu, from BIL import, MDG, PN, MS tu fanya ni ku cuma tu, BIL ni a ni biasa cuma tu, import lebih a. PN MDG ni a photo MS tu fanya ni kau tu ไอ้ฝันเนี่ยมาจนเราเราพ่นเนี่ยเราอุบันลูกเนี่ยปองเลยจนเราเอเมโดอุบันสุบิโรเทไปแล้วโฟโต้เอเมโดเลยฝันเนี่ยมาเอเมโดอุบันสุบิโรจนเราพ่นเนี่ยปองเลยพ่นไปแล้วอินดาตัวไอ้ปองตัวพี่อาไปมาบ่แล้วอีพีซีวันตัวจีพีจีโอต้องเห็นจนเราไม่รู้จนเราอยากจะปองนั่นมันได้ยินจริงจนเราเห็นเราบาลูอ่ะมันเลยจนเราที่ฝันเนี่ยคือดูบอลท่ามาบ่เนี่ยดูบอลท่า รู้จักเราบรูอันรันนี่เด้อฟูร่าเลยมาที่สุดเทิดอาบีอย่างเงี้ยอีพีซีวันเราจีพีจีจีพีจีสุดเลยอ่ะมาตอนไทยมันนี่ยาเลยมาจุนว่าเฟรมมาท่าทางเลยสิว่าเทรนนิ่งโปรเจกต์เทมาเทิดอะไรเทรนนิ่งโปรเจกต์เทมาเลยชีวะแล้วตัวเทียชาจีเลย ดูคุณมาฟังเสร็จได้เลยถ้าเราจะมาชามาเปล่าเราชาเปล่าจานนี่เอาพิเศษเราไปวันแรกพายไปมาพายนี่มาเป็นอีพีที่วันเราจีบีสุราเรียกจุนว่าไอ้ปงนี่เทราเราดูร้านจีเลยแล้วนั่นที่ปงนี่ตัวเปล่าเปล่าวันที่ที่ผู้ปงนี่ตัวเปล่าเปล่าวันที่ เป็นนอตัวนั่นนอตัวผมดูดีอ่ะบ่เอฟซีดูดอจีพีจีสุดเลยปงเลยจังหวะมาปีนี้มีอาเจนส์เลยแต่ปีเอ็ดดัมบัวแต่ที่เอฟซีดูดอจีพีจีสุดเลยปงเลยพี่สาวบ่เป็นนอตัวนั่นเลเวลประมาณจังหวะเอเมนี่มีอาเจนส์สามปีอาเจนส์เดือนนี้มีอาเจนส์ดีอ่ะปงมีอาเจนส์เอเมนี่มีอาเจนส์ดีเลยที่จังหวะปงเนี่ยไม่ดีเลยเอเมนี่มีอาเจนส์พี่ก็อะไร ปีเดียวมาชีเดเอฟซีดูดอจีพีจีอาลีเวนี่ยามาพี่อาไปมาบ่เป็นนอตคู่อาแต่จังหวะสารจะเอาจีไรเดจังหวะช่วงแบบกู้ตัวมีอยู่สารจะเอาจีไรเดที่สาวเป็นมาพี่อาไม่ได้ตัวที่สาวจังหวะนอตฮะลีเวนที่คู่แฟนนี่พี่อาพี่อะไรแล้วบอกลีเวนอาปงเอาลีเวนอาสาวบ่ถ้าจังหวะสั่งจีไรเนี่ย เป็นอะไรก็เลสบอลเลสบอลตัวจริงๆที่ใช่ยังไงใช่เลสบอลเลสบอลหรือเปล่าว่ามาจริงๆว่าเลสบอลตรงยังจริงๆเลสบอลฟันยังตรงนั้นไหมเลสบอลเอซูเอซูเรนยังไม่มาเลสบอลที่ฟันนี่ไปมาเลสบอลเดียวจริงๆว่าจำไม่ได้จริงเอซ่าตรงเนี่ยบอกเอซูเอเลสบอลเดียวจริงๆว่าที่มาเอโรเอซ่าตัวเดียวจริงๆว่าพาร์ทเมนต์เลสลูบะเดียวดูตรงนี้เนี่ยเดียวนั่งสักกูที่จริงๆว่าเทวีได้เลยเอโรเอซ่าซีโร่วันจุดที่เอลโมตคู่จริงๆที่เทไรอย่างตัว มันจริงๆตรงนี้งาชาวสุดเลยที่มาเลสบอลตัวแฟนนี่ไปมาอะไรแค่นั้นตัวเราจริงๆตรงนี้งาชาวสุดเลยที่มาเลสบอลตัวเราที่เจ้ามามาชาวอะไรนะบ้างวันอันนั้นบ้างวันมองวันด้วยมาคู่เลยเออเราไม่ได้อะไรจริงๆเราเทลุยอะไรวะที่เจ้ามาเลสบอลเนี่ยเป็นอะไรกูว่าเลสบอลเป็นจริงๆว่า เมนูบอลจังบ่เมนูบอลเราต้องรู้ตอนนี้ตัวขั้วตัวขั้วนี่แหละแต่เมนูเราขอเลยตอนนี้เสียงทุกตัวเมนูเสียงทุกตัวยากไปมาบ่แต่ตอนเปลี่ยนเมนูสระแต่เสียงบ่
ตูเรมาซินเรดิปามะเมนูคลอกวนเนไรเมนูซินเปะไปมาบ่เมนูเรมาจนเราแท้จินะตัมโบนี่แท้เลยอ่ะแล้วเราเมนูคลอกฟันนี่จินเราโยโย่ปုံมันคลอกฟันนี่ซะโลเวดาเมนูบอลุนซุบิยอยีละออกมาปิ้นคลอกมาปอซินเนี่ยสาโหเรายีละบ่ปิ้นไอ้คลอกโหเราปากินทุบไปละบ่ปากินทุบละปากินทุบละเมนูบอลุนซุบิยอคลอกนี่ตะคูปอละဒီကလောက်ကိုနှိပ်ရင်ကျွန်တော်ကအမီညူဘော်တုံးကိုနှိပ်လိုက်ရင်ကျွန်တော်တို့ကဘယ်လိုပြောမလဲညူဘော်တုံးကိုနှိပ်လိုက်လို့ရှင်ပြစေခြင်းနဲ့မီညူဘော်ပြစေခြင်းနဲ့စရင်ဒီကလောက်လေးကိုနှိပ်လိုက်ရင်ဒီဖိုင်ဆိုတဲ့ဒီကလောက်ကိုနှိပ်လိုက်ရင်ပြစေခြင်းနဲ့စရင်ကိုကျွန်တော်တို့ကမီယန်ညူဆိုတဲ့ဖန်ခြင်းလို့တောင်းပြီးတော့ဖန်နေရတယ်။နောက်ဘီညာချင်းမန်ညူဆိုပြီးတော့အေဆိုပြီးတော့ထည့်လိုက်တယ်။ဒါဆိုရင်ဘီကမီညူတစ်ခုဘဲပေါ်မှာပုံမဲ့မီညူလဲဆိုရင်အေကိုနှိပ်ရင်ပုံမဲ့မီညူပေါ့။ပြန်ဘီရဲကိုကျွန်တော်ကဗားထည့်တယ်ဆိုဘီဆိုတဲ့စရင်လေးကိုကျွန်တော်ကခရီးနယူထည့်တယ်အိုပန်ဆိုတဲ့စာအုပ်ထည့်တယ်ပြီးရင်အေးစစ်ဆိုတဲ့စာအုပ်ထည့်လိုက်တယ်ပေါ့ဒါဆိုရင်ဘီဆိုတဲ့စရင်လေးကိုဒီစာသုံးချောင်းထည့်လိုက်တယ်ဘီကဘသူ့ရဲ့ဘီလဲဆိုရင်သူကဒီအေးဆိုတဲ့ခလုတ်လေးရဲ့ဘီပေါ့အေးဆိုတဲ့ခလုတ်လေးကိုနှိမ်ပုံမဲ့ဘီဒါဆိုကျွန်တော်က run ကြီးလိုက်တယ်ဒါဆိုရင် fine ဆိုတဲ့ဒါမီနယူဘော်ဒွန်လေးပေါ်လာတယ်ပေါ့ဒီခလုတ်လေးနှိမ်လိုက်ရင်တော်တို့ဖန်နေရတဲ့စရင်လေးကဒီမှာပေါ်လာမှာပေါ့ Green New Open AC အဲ့လိုမျိုးစရင်လေးပေါ်လာမှာပေါ့ဒါကကျွန်တော်တို့ကနမူနာပြရဆိုတော့ကျွန်တော်တို့ကလှအောင်လို့ဘာမှမထည့်ထားဘူးဒါဆိုရင်ဒီခလုတ်ကိုဒါကဒီခလုတ်ပြီးရင်ခလုတ်ကိုနှိမ့်ရင်ပုံမဲဟာဒီ menu ပုံမှာပေါ့အဲ့လိုမျိုးဆိုပြီးတော့ကျွန်တော်တို့ကဖန်နေရရတယ်ပေါ့ A ဆိုတဲ့ခလုတ်ကိုနှိမ့်ရင် B ဆိုတဲ့စရင်ကိုပြမယ်ပေါ့နောက်တစ်ခုက message ပေါ့ message ဆိုတာစာပေါ့စာလေးပြအောင်လုပ်တာပေါ့ကျွန်တော် message လို့ရေးလိုက်အောင်ပဲပေါ့ဘာမှခက်ခဲတာမရှိဘူးကျွန်တော်ကဒီမှာ message လေးတစ်ခုရေးလိုက်တယ် email တစ်ခုကျွန်တော်ကရေးလိုက်တယ်ပေါ့ရေးလိုက်ပြီးရင်ဒီ message ကိုကျွန်တော်ကရခြင်းဒါဆို message ဆိုတဲ့ function လေးကိုတုံးလိုက်တယ်အဲ့ဒီဆိုရင်လည်းပြောမှာအဲ့ message ကိုပြမယ်ပေါ့ကျွန်တော်ပြမယ့်စာအန်ပေါ့အန်ထဲမှာဘာပါလဲဆိုအန်ထဲမှာဒီစာကြောင်းပါတယ်ပေါ့ဒီစာကြောင်းတွေပါတယ်ပင်သူ message ပြခိုင်းလိုက်တယ်ဒါဆိုရင်ကျွန်တော်ပြခိုင်းတဲ့စာတွေသူကပြပေးတယ်ပေါ့ကျွန်တော် M နဲ့မှာကျွန်တော်ကဒီစာပြခိုင်းတဲ့အတွက်သူကဒီစာကို message box အနေနဲ့ပြပေးတယ်ပေါ့မဒီရရင်ကိဆိုပြီးတော့ဒါက message function ပေါ့ဒါက message function ပြီးတော့ရင်အဲ့တော့ radio button ပေါ့ radio button ဆိုတာလေဒါ button လိုမျိုးပဲပေါ့ radio button တို့ button တို့ share button တို့ဆိုတာဆင်းနေပေါ့ radio button သုံးချင်ကျွန်တော် radio button ဆိုပြီးတော့ position နဲ့စာလေးထည့်တိုင်း radio button နဲ့ပေါ်လာအောင်ဒီမှာ radio button လေးအဝိုင်းလေးနဲ့အဆက်လေးကျွန်တော်တို့ထည့်ပြီးလို့ရတယ်ဒါကို radio button လို့ခေါ်တာပေါ့ radio button ဘယ်လိုသုံးလဲဆိုတော့ကျွန်တော်ကဒီမှာ integer ဖြီးဆိုတဲ့ဒါကိန်းကန integer variable လေးတစ်ခုဖန်နေရယ်ပြန် radio button ဆိုပြီးတော့သူထဲမှာကျွန်တော်ကပေါ်စီရင်တဲ့စာ volume high ဆိုတဲ့စာကိုပေါ်စီရင်တယ်။အဲသူ့ရဲ့ variable ကိုကျွန်တော်ဗီလို့ပေးတယ်ပေါ့။ဒီ variable ဗီရဲ့တန်ဖိုးကိုကျွန်တော်ကတရားလို့ပေးတယ်။ဆိုလိုတာကသူကဒီ radio button လေးကိုနှိပ်လို့ရှင် volume high ဆိုတဲ့ခလုတ်လေးကိုနှိပ်ရင်သူကဒါဗီရဲ့တန်ဖိုးကတရားဖြစ်သွားမယ်လို့ဒါဗီရဲ့တန်ဖိုးကိုတရားလို့ပေးမှာပေါ့။ variable ဗီ value တရားဆိုရင်ဒီ volume high ဆိုတဲ့ radio button နှိပ်လို့ရှင်ဗီရဲ့တန်ဖိုးကို value တရားထည့်ပေးမှာပေါ့။တန်ဖိုးတရားထည့်ပေးမှာအတူဆန်းကြည့်မယ်။အဲဒီမှာအီရာပြနေရော။တူဆန်းကြည့်လိုက်။မာဇရှက်တွေခလုတ်ကိုနှိမ့်ရင်ဒါဘူရဲ့တန်ဖိုးကိုပြအောင်လို့ကျွန်တော်ဖန်ရှင်လေးရေးရ။ရှက်ကိုနှိမ့်ဘူရဲ့တန်ဖိုးကဘာမှမရှိလို့ဇီးရောပေါ့။ဘောလုံးဟိုက်ဆိုတဲ့ခလုတ်လေးအွန်လိုင်း။အွန်လိုင်းပြင်ရှက်ကိုနှိမ့်လိုက်ရင်ဘူရဲ့တန်ဖိုးကတရားဖြစ်သွားတယ်ပေါ့အဲ့ဒါရေဒီယိုဘော်တွန်ကဒီမှာပေါ့ဒီမှာဒီရေဘော်တွန်နဲ့ဒီဘူရဲ့တံဖိုးကိုကျွန်တော်ကပြောင်းပေးတာပေါ့ကျွန်တော်သူ့ကိုဆန်းခြင်းနောက်နှစ်ခုသုံးခုထပ်ထည့်လို့ရတယ်ပေါ့
ကျွန်တော်ဘောလုံးဟိုက်ပြီးရင်ကျွန်တော်သူ့ကိုဘောလုံးကိုကျွန်တော်အလိုတဘလိုလို့ပေးလိုက်တယ်ပေါ့ပြီးနောက်တစ်ခုကိုကျွန်တော်မီဒီယံလို့ပေးလိုက်တယ် MEDIUM မီဒီယံပေါ့မီဒီယံလို့ဟိုက်ဆိုပြီးတော့ကျွန်တော်သုံးခုပေးလိုက်တယ်ပေးလိုက်မီဒီယံကိုလို့ထားရင်သူ့ရဲ့ဘောလုံးကိုကျွန်တော်ကဘူရဲ့တန်ဖိုးကို30လို့ပေးမယ်မီဒီယံကိုထားရင်သူ့ရဲ့တန်ဖိုးကိုကျွန်တော်50လို့ပေးမယ်ပေါ့အဲဒါသူ့ကိုဆန်းကြည့်မယ်ပေါ့အရှက်လို့လို့လာရင်သူ့ရဲ့မူလတန်ဖိုးက0ပေါ့ဘောလုံးဟိုက်လို့ထားလိုက်ရင်ပြီးရင်နောက်တစ်ခေါက်ဒီဘူရဲ့တန်ဖိုးကိုပြခိုင်းတရားကိုပြပေးမယ်ပေါ့ပြီးဘောလုံးလို့ရှက်ကြည့်မယ်ဘောလုံးလို့ထားလိုက်ရင်သူကဘူရဲ့တန်ဖိုးက30ဖြစ်သွားမယ်ဘောလုံးမီဒီယံဆိုဘူရဲ့တန်ဖိုးက50ဖြစ်သွားမယ်တော့ဒီလိုမျိုးသုံးပြီးတော့အတန်တူရှက်ပုံစံမျိုးကျွန်တော်တို့ပြောလို့ရတယ်ပေါ့ဒီဖန်ကျင်ကဟမခက်ခက်ခဲခဲတော့မဟုတ်ဘူးပေါ့ဒါကျွန်တော်ဒီမှာရှက်ဆိုတဲ့ဖန်ကျင်လေးနေလိုက်တယ်မရှက်ဆိုတဲ့ဒီဘော်တန်လေးကိုနေလိုက်ရင်ဒီဖန်ကျင်ကလှုပ်လို့မလို့ဒီဖန်ကျင်လှုပ်လို့ရင်ဒီ R ဆိုတဲ့ level လေးကိုကျွန်တော်တို့က R ဆိုတဲ့ level လေးကိုကျွန်တော်တို့ကR ဆိုတဲ့ level လေးမှာစာဖို့ဘူရဲမှာရှိတယ်ဘူရဲတန်ဖိုးကိုကျွန်တော်တို့ကအဲတန်ဒီ level ဖြစ်နေကျွန်တော်တို့ကပြခိုင်းတာပေါ့ဒါလေးပဲရေးတာ။ပြန်နောက်တစ်ခုက skill ပေါ့။ skill ကဘာလဲဆို skill ကဒီတိုင်းနေ။ကျွန်တော် skill ဆိုပြီးတော့ကျွန်တော်မှာ1ကနေစမယ်။ဖရောင်ညီမချင်း1ဆိုရင်ဒါ1ကနေစမယ်။2ညီမချင်း50ဆို50မှာသုံးမယ်ပေါ့။ oriented horizontal ဆိုရင်သူကရေပြင်ညီမြင်းတိုင်းဖြစ်မယ်ပေါ့။ပြီးရင်သူ့ရဲ့အလျားကိုကျွန်တော်900လို့ပေးလိုက်တယ်ပေါ့။အဲ့တော့အလေအား900တိကနေ50တိကနေ50ပြီးရင်ဒီလိုမျိုးဒီလိုအလေအားလိုက်ဖြစ်မှာပေါ့အလေအားလိုက်ကိုအလေအားလိုက်ထားမယ်တိကနေ50သူ့ရဲ့အလေအားကို900လို့ပေးထားတယ်ပေါ့အဲ့တော့ဒီစကေးကိုကျွန်တော်လုပ်ကြည့်မယ်ဒီမှာတိကနေပြီးတော့သူကတိကနေပြီးတော့50ထိပေါ့တိကနေ50ထိရှိမယ်ဒါဒီစကေးလေးပေါ့တိကနေ50ထိရှိမယ်စာမက1စုံမက50ဒီကနေ50ဒီကနေ50ဒီရှိမယ်ပြင်သူကိုကျွန်တော်တို့ဒီအလျားလို့ကျွန်တော်900လို့ပေးထားတာပေါ့ဒါကိုစကေးလို့ပြောတာပေါ့စကေးကိုစမ်းတဲ့ဟာလေးခုနကဒီကျွန်တော်တို့ဟိုကတန်ဖိုးစစ်သလိုမျိုးပေါ့ဖန်ရှင်လေးကျွန်တော်ထည့်ထားတယ်ပေါ့ခလုတ်ကိုနဲ့စကေးရဲ့တန်ဖိုးကိုပြအောင်ပေါ့ကျွန်တော် B ဆိုတော့ integer လေးတစ်ခုလုပ်တယ်ပြီးရင် variable ကိုစကေးရဲ့ variable ကိုကျွန်တော်ကဒီမှာ B လို့ပေးလိုက်တယ်ဒီကနေ50စမယ်ဒီနားလည်းမပြောင်းလဲဘူးသူ့ရဲ့ variable ကို b လို့ပေးလိုက်တယ်။ပြီးခလုံးလေးလိုက်ရင် b ရဲ့တန်ဖိုးကို b ရဲ့တန်ဖိုးကိုဒီစာလေးနဲ့ပြပေးအောင်ကျွန်တော်ရေးထားတယ်ပေါ့အပေါ်ကဥပမာလိုပဲ။ကျွန်တော် 1 မှာထားထားတယ် show value နေလိုက်ရင် value of b ပေါ့ b ညာရင်း 1 ပေါ့ b ရဲ့တန်ဖိုးက1ဆိုပြီးတော့ပြပေး။ show value ကိုနေလိုက်ရင် b ရဲ့တန်ဖိုးကလျှောက်ဖြစ်သွားတယ်။လုံး50ထား50ကိုလို့ထားကြည့်လိုက်မယ်50ကိုရွှေ့လိုက်တယ်ပြီးရင် b ရဲ့တန်ဖိုးကဒီဘက်က50ရွှေ့လိုက်ရင်သူက B ရဲ့တန်ဖိုးက50ဖြစ်သွားတယ်ပေါ့ဒါကကျွန်တော်က skill ကိုသုံးတဲ့ပုံစံပေါ့ skill သုံးရင် score bar ပေါ့ score bar ဆိုတာကျွန်တော်ဘာကြီးလဲဆို score bar ဆိုပြီးတော့ကျွန်တော်ကဖန်ရှင်လေးကို score bar ဆိုပြီးတော့သုံးလိုက်အောင်ပဲပေါ့ score bar ဆိုဘာပြရမလဲဆိုတော့ဒါမျိုးလေးပြရတာပေါ့သူက score bar ကဘာနဲ့လိုက်ပြောင်းလဲဆိုစရင်အလျားပုံမူဒီဘက်ကသူကအကျုံရှယ်လိုက်ပြောင်းတာပေါ့။ဒါတော့ကျွန်တော်စကောဘားဆိုပြီးတော့ခုနကလိုမျိုးပဲတုံးထားတယ်။စကောဘားဆိုတာလည်းပဲတုံးထားတာဘာမှမထင်တာ။ A ဆိုတဲ့စကောဘားလေးတစ်ခုဖန်တီးရပေါ့။ပြီးရင် R ဆိုတဲ့စရင်တစ်ခုဖန်တီးရ။ပြီးရင် R ထဲမှာ1ကနေ30ဒီတန်ဖိုးတွေထည့်တယ်။တန်ဖိုးတွေထည့်ပြီးရင်ဒါကျွန်တော်က A နဲ့ R နဲ့ကိုရှိတယ်ပေါ့။ဒီစာကြောင်းက A နဲ့ R နဲ့ကိုရှိတာ။ A ဆိုတဲ့A ဆိုရဲဘားလေးနဲ့ဒီ R ဆိုရဲ R ရဲ့ data တွေကိုဒီ list box ပေါ့စရင်းတွေက data တွေနဲ့ချိန်တယ်ပြီးရင်ဒီမှာဘာနဲ့စရင်ချိန်တယ်ဆိုတော့ဒီမှာကျွန်တော် A.set ပေါ့ Y score ကိုမှဒါက R နဲ့ A ကိုချိန်တယ် A R ထဲမှာ A ကိုသွားထည့်တယ်ပြီးရင် A ထဲမှာ R ကိုထည့်တယ်ပေါ့အရင်ကကျွန်တော် A ဆိုရဲ score box လေးတစ်ခုဖန်တီးရပြီးရင် R ဆိုရဲစရင်တစ်ခုဖန်တီးရပြီးရင်စရင်းနဲ့ဘားနဲ့ကိုဘားထဲမှာစရင်းကိုထည့်တယ်စရင်းထဲမှာဘားကိုထည့်တယ်ပေါ့ဒါလည်းကျွန်တော်တို့ကချိန်ပေးရတယ်ပေါ့ချိန်ပြီးတော့သူ့ကိုကျွန်တော်တို့ရန်ကြည့်လိုက်မယ်
ဒါဒီဘားလေးကိုကျွန်တော်ကဒါသကောဘားပေါ့ဒီဘားလေးကျွန်တော်ရွှေ့လိုက်ရင်ဒီတရတံမိုးတွေကပြောင်းသွားတာဒီထဲမှာသူကတုံညာနေ29လေးရှိရအောင်ဆင်းနေမှာဆင်းအခု30ရှိရပေါ့တုံညာနေဒီဘားလေးကိုကျွန်တော်လက်လေးနဲ့ရွှေ့ပြီးရင်သူကအပေါ်ပြောင်းသွားမှာပေါ့ဒီဘားလေးကိုရွှေ့ပြီးလို့ရှိရင်သူကလိုက်ပြောင်းသွားမှာအော်ကျွန်တော်စကောဘားလို့ခေါ်တာပေါ့စကောဘားကိုရွှေ့လိုက်ရင်စကောဘားနဲ့ကျွန်တော်ကဆင်းနေရှိထားတဲ့စကောဘားကိုရွှေ့လိုက်ရင်သူကဆင်းနေရဒေတာတွေကအပေါ်ပြောင်းပေးတာပေါ့နောက်တစ်ခုကတက်ပေါ့တက်ဆိုတာကျွန်တော်သင်ငယ်ပြီးသားပေါ့တက်ဆိုတာဒီပေါ်တဲ့ဆာပေါ်စီရှင်နဲ့ဆာကိုတက်တဲ့မှာထည့်လိုက်ရင်ပြပေးတာပေါ့အဲကျွန်တော်ပေါ်စီရှင်နဲ့ဆာကိုကျွန်တော်ဒီမှာ M ဆိုပြီးတော့ပေါ်စီရှင်နဲ့ဆာကိုဖန်တီးလိုက်တယ်ပြီးရင်တီလို့နာမည်ပေးရတဲ့တက်စကူဖန်တီးလိုက်တယ်ပြန်အဲ့ဒီ test ကို bargain ထုတ်လိုက်တယ်ပြန် test ထဲမှာ android တံခိုးကိုကျွန်တော်ကထည့်လိုက်တယ်ပေါ့ဒီမှာ test ဆိုတဲ့ function ကိုသုံးလိုက်တယ် test ထဲမှာဒီအပေါ်အစာတွေကိုထည့်လိုက်တယ်ပေါ့ပြန် run ကြည့်လိုက်မှာနေတယ် android စာကိုဖန်တီးလိုက်တယ်ပြန်ဒီထဲမှာ m ကိုထည့်ပြီးတော့ပြခံလိုက်တယ်ပေါ့ဒါဆိုရင်ကျွန်တော်ဖန်တီးလိုက်တဲ့ကွာဒီစာကိုသူကအဲ့မှာတက်ဆိုပြီးတော့ပြပေးမှာပေါ့အဲ့ဒါ test ကိုရပါပြီပေါ့ပြီးနောက်တစ်ခုက top level ပေါ့ top level ဆိုတာက top level ဆိုပြီးရေးလိုက်အောင်ဘာမှမခက်ဘူးပေါ့အဲ့ကျွန်တော်ရေးလိုက်တယ်သူကမျက်နှာပြင်အစ်တစ်ခုဖန်တီးဖို့သုံးတာပေါ့ဥပမာကျွန်တော်ကလိုရီကိုဖန်တီးထားတယ်ပေါ့ဒီကလိုရီကိုနှိမ့်လိုက်ရင် open ဆိုတဲ့ function ကအလုပ်လုပ်မယ်ပေါ့ open ဆိုတဲ့ function ထဲမှာကျွန်တော်က y ဆိုတဲ့ top level လေးတစ်ခုဖန်တီးထားတယ်ပေါ့ပြီးရင် y ကိုကျွန်တော်ကလူပတ်ပြီးပြခိုင်းတယ်ပေါ့ top level ဆိုပြီးတော့ရေးလိုက်အောင်ပဲပေါ့အကျွန်တော် open ဆိုတဲ့ cloud ကိုနှိမ့်လိုက်ရင်သူက y ဆိုတဲ့ဟိုဟာလေးတစ်ခုသူကဒီ top level တစ်ခုဖန်တီးပေးမှာပေါ့ top level ဆိုတော့နောက်ထပ်မျက်နှာပြင်တစ်ခုပေါ့ဒီမှာလည်းသူကနောက်ထပ်မျက်နှာပြင်တစ်ခုဖန်တီးပေးတယ်နောက် open ဆိုတဲ့ cloud ကိုထပ်နှိမ့်တန်းနေတယ်မှာသူကမျက်နှာပြင်တစ်ခုစီထွက်လာမှာပေါ့ဒါကျွန်တော်ကဒီလိုမျိုးလေးရေးထားတာပေါ့ဒီမျက်နှာပြင်ပေါ်မှာဘာလေးပေါ်မလဲဆိုပြီးတော့ကျွန်တော်ကထပ်ရေးလို့ရတယ်ပေါ့ခုနကကျွန်တော်တို့သုံးခဲ့တဲ့ဟိုပုံကိုကျွန်တော်တို့ဒီထဲမှာစမ်းထည့်ကြည့်မယ်ပေါ့ပုံကိုကျွန်တော်တို့ဘယ်နေရာမှာသုံးလဲဆိုတော့လေးပဲမှာသုံးခဲ့တာပေါ့အဲ့ဒါကျွန်တော်တို့က wine ဆိုတဲ့ top level တစ်ခုဖန်တီးမယ်။ဒီ wine ဆိုတဲ့ top level ထဲမှာအခုနောက်ဟာပြခိုင်းတယ်ပေါ့။အခုနောက်ပုံကိုပြခိုင်းတယ်။ဒါ B ဆိုတဲ့ပုံပေါ့။ B ဆိုတဲ့ပုံကဒီမှာရှိမယ်။ပြီးရင် level ဆိုတဲ့ဟာကိုဒီမှာသွားပြီးတော့တင်လိုက်မယ်။ဒီ video ကျွန်တော်တို့ကဘယ်မျက်နှာပြောင်းမှာထားမလဲဆိုကျွန်တော်ကဒီ top level မျက်နှာပြောင်းမှာထားမယ်ပေါ့။ပြင်ဆိုကျွန်တော်တို့ဆန်းကြည့်လိုက်မယ်ပေါ့။ကျွန်တော်ခလုတ်နှိမ့်လိုက်တယ်။ဒီမှာ top level တစ်ခုထွက်လာတယ်။ပြင်နောက်ထပ်ခလုတ်နှိမ့်လိုက်တယ်။ဒုတိယ top level တစ်ခုထွက်လာမယ်။ပြင်နောက်ထပ်ခလုတ်နှိမ့်လိုက်မယ်။တတိယ top level တစ်ခုထွက်လာမယ်။နောက်ထပ်ခလုတ်နှိမ့်လိုက်မယ်။နောက်ထပ် top level တစ်ခုထွက်လာမယ်။အဲ့လိုမျိုးကျွန်တော်တို့ကဒါမျက်နှာပြင်းနေဖန်တီးလို့ရတယ်ပေါ့တော့လည်းမရတော့ဘာမှမခက်ဘူးပေါ့ကျွန်တော်တို့အင်ဂျင်နီယာရင်းတီကေလို့ရေးလို့မျိုးပဲပေါ့ပြီးနောက်တစ်ခုကတီကေနဲ့ဘာနဲ့မတူလဲဆိုတော့တီကေရေးလိုက်တော့ root ဆိုရဲအောက်ခံမျက်နှာပြင်အစ်တစ်ခုပေါ့တော့လည်းပဲကြတော့ဒီ application ထဲမှာပဲရှိရင်လည်းသူကနောက်ထပ်စာဝါမျက်နှာပြင်တစ်ခုထွက်တာပေါ့နောက်က spin box ပေါ့ဘင်းပေါ့ဆိုတာ
มาจนว่าสเปนบอลสูบีโอชีได้ของแบบสเปนบอลฝันยินเนี่ยมาจนว่ามันจะเสียในซาบิโอในสังอาทิตย์ฟราวนี่มีอาเจนจะเสียดูนี่มีอาเจนในสังอาบอสามารถจะเสียสมมติในสังอาเสียสเปนบอลเลยจนว่าผ่านอีกแล้วมาตัวเดียร์ยาบ้าก็หาเรื่องเนี่ยดีกว่าโชว์มาบอกบอกหาเรื่องเนี่ยดีกว่าจะเสียสติสูบีโอได้แล้วมาบอกได้จนว่าพงศ์ดูดีกว่าได้เส้นนี้ดีกว่าแต่เส้นในสังอาเป็นตามบุรีจนว่าบอกเอาชีวิตยานะบอกสเปนบอลแต่ที่ชาอู่มาที่ชีดีอะบอกแล้วเสียที่เราได้ดีทางยาอยู่เป็นอะไรกูอะแต่เราจะมาปีนี้ดีแต่ปีนวันมาดูบ่เป็นวันดูเป็นวันดูสุดาบ้าเลยสุดเป็นวันดูที่มาดูว่าอู่มาเลยคือจะนอนรู้ทางเลยบ่เป็นวันดูสุดตัวควบไปบ่ควบสุดาบ้าเลยสุดมาจะนอนที่มา W one สุดเลยควบทุกผ่านดีบ่ที่เป็นวันดูสุดเลยควบทุกผ่านดี W one สุดควบทุกผ่านดีดูปากันเท่าเดิมเพียงอีสุดเลยอันทรีที่คู่จะน้องผ่านดีอันทรีก็สายรุ่ยอันนี้อะไรบ่เป็นกูน่าควาเทโอW one สุดเลยควาเทโอไอที่อันทรีจะน้องเทไปได้เลยบ่เป็นน้องที่ว่าW two สุดเลยควาทุกผ่านดีไอควากูไปเรียนมาเทเลยจะน้องที่มาW one เนี่ยโอไอกูน่ากูผ่านดีได้เลยW two สุดเลยควากูเทแล้วW one เนี่ยมาดีควาปัตมาควาเรียนมาบาจิมเลยตัวอันทรีที่คู่ชิมเองน้องจะควาที่คู่ชิมอันทรีเนี่ยน้องจะควาที่คู่อ่ะปฐมาขวาเลยมาชิมดุริยาขวาเนี่ยอันดุริคุเนี่ยปฐมาขวาเลยมาชิมเป็นดุริยาขวาเลยมาบาทแท้เลยตัวดุริยาขวาเลยมาจีโนะไอ้ยังต้องจีโนะอันดุริคุฟันดีเลยเป็นคาโลริคุฟันดีเลยคาโลกุเนี่ยอาจจะตัวเรื่องฟันเชียอารมณ์ลงมาบ่อันดุริคุเนี่ยคาโลริคุฟันดีบีว่าไอ้อันดุริเนี่ยคาโลกุจีโนะดุริยาขวาเลยมาเทเลยจะรู้ดูดอกอาจจะสูบีว่าดุริยาขวาเลยมาดีตรงกูตัวเทเลยแล้วตัวดุริยาขวาเลยมาดีตรงกูชีเลยบ่ดีตรงกูชีไหมปฐมขั้วเรามาอันทรีคู่เนี่ยดุติยาขั้วก็เท่มั้ยบ่ล่ะตัวของเราฟังอยู่ล่ะครับแล้วปฐมขั้วเรามาที่มาอันทรีคู่ชื่อเนี่ยอันทรีเนี่ยมาเราใช้ได้ทายอยู่อ่ะแล้วเป็นดุติยาขั้วก็เท่ได้แล้วปฐมขั้วเรามาอันทรีเนี่ยดุติยาขั้วชื่อดุติยาขั้วเรามาบาชื่อเลยตัวอันทรี2คู่ชื่อเลยบ่อันทรี2คู่เรามาเราเท่ได้อ่ะแล้วเป็นอันทรี2คู่ชื่อเป็นอัตราตัวละคลุ2คู่ชื่ออัตราตัวละคลุ2นี่ล่ะไอ้ตัวอ่ะ60บ่ป่ะไปแล้วถ้าเราจะน้องเปลี่ยนเพี้ยนไปมั้ย20 40อัตราก็นี่แหละ60ตัวสาหัวมาตั้วปะเลยเอาเลยซออัตราตัวฟังก์ชันเนี่ยปฐมอ่ะดิ E1 เนี่ยสาเนี่ย E2 เนี่ยสาเนี่ยอยู่พี่แล้วเราจะป้องไปหมดตัวเราจะยีได้แล้วอัตราคลุกเนี่ย E1 เนี่ยสาอยู่มั้ย E2 เนี่ยสาอยู่มั้ยตัว2คู่ก็ป้องพี่แล้วถ้าเราดิปฐมแอนทรีเนี่ยเราจะปะมั้ยเราจะยีได้แล้วถ้าตัวเป็นเหมือนรู้ว่าด่าขวัญเลยรู้มั้ยวะแต่ตัวดีขวัญเรามาหูขวัญได้หูขวัญเรามาดีขวัญได้อะไรพวกนี้มันจะโน้ร่าพันนี่ก็ยากเลยบ่แล้วทุกคนลีเวอร์เฟรมบ่ลีเวอร์เฟรมรู้ว่าพลอยออกมาเลยเฟรมนี่จะโน้ร่าต้องเงี้ยเลยบ่เฟรมว่า F1 มันดูสุดยอดจังแกกูเลยได้รู้ว่าเนี่ยเฟรมนี่ต้องเงี้ยดีกูเลยกูน่าเลยเชื่อใจเลยบ่ไอ้เฟรมเนี่ยลีเวอร์เนี่ยกูป้องหน้าแล้วบ่ซาบาร์เลยเฟรมบ่ถามว่ามันถูกบ่เราเฟรมตัวเราเฟรมพันยินต้องไล่ตัวไปมาลีเวอร์เฟรมต้องมีเราจุดนั้นซาเลจังเทไปดูอย่างถ้าไปกว่าว่ามาจุดนั้นเอฟยินเอฟสุดเลยลีเวอร์เฟรมคู่ดีเท่าเดียวดูปากเงินเท่าไรเดียวเปลี่ยนที่เอฟสุดเลยเฟรมเนี่ยมาจุดนั้นตัดมาเอฟสุดเลยเฟรมลีเวอร์คู่เท่าไปดูเอฟสุดเลยเฟรมเนี่ยมาเท่าไรเดียวมาดูรันจีแล้วมาดูลีเวอร์เฟรมเนี่ยมาชีวิตอะไรสักที่อบมาพิจารณาเดียวตัวเรามาชีวิตอะไรหาทีนี้เนี่ยอันวิญาณมาพิจารณ์เลยบ่โลภันธ์นี่ได้อันทุนเนี่ยเนี่ยไอ้ยาเฟรมบ่ที่เฟรมเนี่ยมาที่อบัวสาลิปูซ่าล่ะเว้ยทีเราปกติเฟรมต้องรู้เว้ยเฟรมเนี่ยมาเราแท้ได้หาเนี่ยเฟรมเนี่ยมายောက်นี่มาบ่มาสาลิเลเวลนี้ที่จองอบูแท้รู้ยาล่ะเว้ยทีเราบ่ยูโรเฟรมเนี่ยบ่มาบ่กว่าอูบ่เดี๋ยวเราก็อ่ะล่ะแมสซีบอกแมสซีบอกဆိုတော့ကျွန်တော်တို့သုံးခဲ့ပြီးသားပါแมสซีบอกကိုသုံးခြင်းကျွန်တော်တို့ကတော့တကင်းတဲ့ inbox แมสซีบอกဆိုတော့ဟိုအင်ဘောလုတ်ပြရမယ်แมสซีบอกဖန်ခြင်း inbox လုံးအောင်ပြီးရင်แมสซีบอกတွေက show me info ဆိုတော့ဖန်ခြင်းကိုသုံးလိုက်ရင်ဒီဘက်မှာရေးတဲ့စာကောင်းစဉ်ဒီဘက်မှာရေးတဲ့စာဒီ information နဲ့ပြအောင်ဒီမှာပထမ information ကဒီလိုရောက်တယ်ဒုတိယ information ဆိုစာဒီနေရာမှာပြပေးတယ်ဒါ show info ပြီးရင် show brand ညီတို့ပါလို့ကျွန်တော်တို့အရင်ဗီဒီယိုတော့ကျွန်တော်တို့ရှင်းပြခဲ့ပြီးသားပေါ့ဒါ
ဒါတွေကိုအလုံးလုံးကိုကျွန်တော်ဒီအောက်ဆုံးမှာ8 domain လို့ထားပေးထားတာပေါ့ခုနကလည်းမျိုးလမ်းလို့ရအောင်ဆိုပြီးတော့ဒါဆိုရင်ဒါကျွန်တော်တို့ကဒီတကင်တာ face ပေးပြီးပေါ့ပြီးနောက်တစ်ခုကဒါ white gap တွေပေါ့ကျွန်တော်တို့ဘာတွေကိုနေရာချမှာလဲဆိုရင်ကျွန်တော်ဒီ16ခုတွေကနေပြီးတော့ကျွန်တော်တို့ကြိုက်တာတွေကိုနေရာချလို့ရတယ်ဘယ်နေရာမှာနေရာချမလဲဆိုတာကိုကျွန်တော်တို့က geometry လို့ခေါ်တာပေါ့ geometry က3မျိုးရှိတယ်ကျွန်တော် parking ထုတ်လို့ရတယ် green နဲ့နေရာချလို့ရတယ် police နဲ့နေရာချလို့ရတယ်ပေါ့ parking ထုတ်တာတော့ကျွန်တော်တို့သုံးခဲ့ပြီပေါ့ green နဲ့ blue ပေါ့ဒါကျွန်တော်နောက်နေရအောင် session ပြရမယ်ပေါ့